人来人，安尼种面临的是细人家，所以必须做因来我个，季节也袂落，真个，不是讲微微样个。啊，来从我这这个人细来人，然后个，莫好在不标标，抓着不标标出来，啊，不然说，我你也给让我，不真好了，不真好了，不真要过过江子里呀。啊，不然说不真。今嘛下了雨了，太阳没看到，有阵了，啥也没得。嘛得了太阳哦，确实没看到，雨了，哎，没看到嘞，哎，哦，都嘞，好个有阵嘞，哎呀，好是了有阵啊，下雨有阵好了，过来呢，雷阵阿弥呀，过来呢，雷阵阿弥呀，好了，我老妈都不认识了。十多年快完的，哎呀，都是那家的，都是那门里来的，阿婆妈都熬着你啊，我有些干嘛去？阿婆妈都没有，我干了没得要的呀，我就嘞，那八万就了那个，现在俺们好着，好着，你从哪过来？我都是那边好着的，那个人好着，好来的，啥好天气了，我们去的，完了的。这个就包养好了，我不认得。我见那个宝妈，对，这是好一个呀。那像我不认得这个人嘛，第二个看见了，要给这个县城里边好老的呀，有些男生，那没有县城里的都没有那都差好多的呀。对，那看看那多少个李小英，不认得。是那哪一边了嘞？那个在哪一天嘞？有的太阳都太阳，太晒呢，虽然不毛，不毛的不晒的话，那啊对嘞，偏大也有，大的差不多标到的呀。那树林那多少家了？咱有标的呀？树林那多少大家伙嘞？啊嘛的，哪的没要来嘛？不晒的几个的呀？不晒的怎么样？一个月过了才一样的吧，得修理嘛麻烦呀。我那我得修理呢，多的要给人家了修理，我在那里也修理了修理。修理修理呢，那药我也修到，保温药，谁敢保温药玩？哎，保温药嘞，看见了，保温药没药吗？那得有，得要见的要给呀。哎，保温药药嘛，没得呀，看见了，保温嘛，哦，年年岁岁年年的保温着呢。哎，到了你家了，你谁个对起过来了？得药的时候，哦，为了拿我药嘛，为了拿我药了，俺那把那针的哟，就要没叫修的。修一修一呢，保温药嘛呗。哎，保温药呢，看见了，药药嘛，没得的哟，得要二十个药给的。没得呀，看见了。啊，最近比较无来，为了拿好价。哎呀，这样阿叔来要的呀，哪里要要来，我们要我来，为了拿价拿来呢，都是谁有，我听着。他这种哪里家也把我们也，为了拿也，东家别人的要回家了，修坏了，修那个修一个，修完呢，第四个我们要拿的时候，我们要拿的时候在底下。我为嘛拿嘞？烟的也吸了，抽的烟为了讲为嘛？为你也吸了我，得地差呀！哎呦，得地差来着！哎呦，要个哪地家来着嘞？为了哪来着嘞？要不我那边去呀？哪边来着？这伢个多少都交我了吧？我真的交不下嘛！我问伢个多，他老问哪地家我去去？家家问你，你不问他要？老公为我对你呀，我第十个，老公对着老公麻烦你，哪里也麻烦你。哎呦，哎呦别，老公有别的地差，哪里也麻，这地差的了。过个问要个十个有别没有这地差了，我就拿我们家了，我家反正不会玩了。他的留学给的嘞，啊，八万呗，一年嘛的，哎，这是这个嘞。你这样的阿叔苦了嘞，这为了拿我大马丁嘞，这来多少要给你嘞，他就出八万嘞。
ဒီထဲမှာလေအဘိဓမ္မဝေဒနာကိုတမာကြီးနဲ့တည်လိုက်သွားတဲ့ယောဂီကတော့ရှုလို့မရရှုလို့ရှိရင်ဘွားအဘဝေဒနာဘွားရှုလေအဘဝေဒနာဘွားလေရှုလေဘွားလေဆိုတော့ဒါလေးငြိမ်းနေနေတယ်ရှုလေရပြီးတော့အငြိမ်းငြိမ်းလေးနေတဲ့အခါကျတော့တော့ဘာမှတတိမထားမိဘူးတော့တစ်ခုခုကိုတတိထားရနာဒီရနာဒီရတောနာကနေလေးကိုတတိထားတို့ကတို့အခုရုပ်ကြီးမှာရှိသွားအောင်ဒီနောက်ကတောကန်လာလေးရှိအဲတောကန်လာလေးကိုတတိထားရအဲ့လိုတောကန်လာလေးကိုတတိထားရင်မထားလို့ရှိရင်ပေါ်တဲ့စိတ်လေးရပြန်ပြီးတော့တတိထားအဲ့လိုတတိထားပြီးတော့နေနေနဲ့ဒီစိတ်တွေရသွားပြီးတော့အကြောင်းဖတ်လို့လည်းအဲအကြောင်းဖတ်လို့လည်းဝေဒနာပွားလာတာပဲအဲ့အကြောင်းဖတ်လို့လည်းမရဘူးအဲ့ဒီဝေဒနာဘုံမှာတမာတိနဲ့တည်လိုက်သွားတဲ့ယောဂီရဲ့အဲ့တော့ဒါလေးငြိမ်ငြိမ်လေးပြန်နေနေရငြိမ်ငြိမ်လေးပြန်နေနေတဲ့အခါကျတော့အဝဝေဒနာတစ်ဖြည်းဖြည်းပြေးသွားတယ်တစ်ဖြည်းဖြည်းပြေးသွားတယ်တော့ပြေးသွားတဲ့အခါကျတော့တရားကျင့်တဲ့ယောဂီရဲ့အဲ့ဒီပြေးပြေးလေးကိုဒါတော့ကြောက်ချင်းစိတ်ကဆန္ဒဆိုတော့အပြောင်းလို့ပြောင်းလို့ရစားဘောမပြောင်းမပြောင်းတော့ဟိုမရှိခြင်းနဲ့စိတ်ရထွက်လာထွက်လာတော့ဝေဒနာပွားရောပြန်ကြီးလာတော့အဲဝေဒနာပေါ်မှာသမာဓိနဲ့တည်လိုက်လို့ရောပြီးတော့ဒီဝေဒနာကရှင်းရတာဘုံမှာတဖြည်းဖြည်းသိသွားတယ်ဒီဝေဒနာသမာဓိနဲ့တည်လိုက်တဲ့ရောပြီးတော့အစားတော့ဒီသောက်ဆက်လေးဖြစ်လို့ရှိတယ်အောက်မှာခုနေတယ်ကိုကြည့်ရလဲအဋ္ဌာပြေလို့ကြည့်ရလဲအမှဘာပါလို့ဆိုတရားနိုင်အဲ့ခုရလေးပြန်ရအဲ့ဒီဝေဒနာကိုတမာကြီးနဲ့လိုက်ရတဲ့ယောဂီကြတော့အဲ့ဒါကြတော့ငြိမ်ငြိမ်လေးနေရငြိမ်ငြိမ်လေးနေနေနဲ့ဒီတောက်တဲ့ခဲတော့ရှိတာနေပြီးတော့အလောက်လောက်ရှိတယ်ဆိုတော့တစ်ဖြည်းဖြည်းပြေးရတယ်တောက်တဲ့ခဲရနေပြီးတော့ဈေးသီးလောက်ဈေးသီးလောက်ရနေပြီးတော့ဈေးသီးလောက်ဈေးစီးလာနေပြီးတော့ဈေးကင်းလေးတော့တဖြည်းဖြည်းပြေးသွားတယ်။အဲပြေးသွားလို့ရှိရင်တက်တာလည်းမရှင်နဲ့ပြေးသွားတယ်ပိုဆိုးတယ်ပဲအဲဒီဝေဒနာကိုယ့်ရဲ့စိတ်မရှိတဲ့ချင်းကိုမထွက်ဘူး။ဘဝရှိရှိမှစိတ်မရှိသေးဘူးဆိုရင်ဒီဝေဒနာပြန်ပွားတယ်။အဲဘဝပြောက်ချင်တဲ့စိတ်လေးပေါ်လာတဲ့ဝေဒနာပြန်ပွားတယ်။အဲတော့အောက်မှာတခါလဲပြလို့နေရလဲဆိုတော့ဒီအတ္တတော်ဝင်ပြင်းချင်းရှူလို့ရအတ္တရှူပြင်းသွားလို့ရှိရင်အဝါပွားတယ်ကိုယ်ရဲ့ရှူလေးကိုသာတာလေဟိုရှူလေးရှူရတယ်ဒီဝေဒနာလည်းမပွားဘူးဟိုမသိမလားလေဟိုအသာလေးရှူလေးကိုရှူရဲဆိုရောဒီသာလေးသင်္ကန်းမွေးမှုချင်းနဲ့ခိုးရှူရခိုးရှူလေးကျန်သွားရင်အဝါဝေဒနာပွားတယ်လို့အဲ့လိုနေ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 အဲအဝဝေဒနာတဖြည်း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 ပြီးတော့ဒီကြောက်ခံရကြတော့ဒီဝေဒနာတဲနေအဲအောက်မှာဒီစူးတူးတူးလေးတဲနေပြင်းတဲ့ပြေးသွားတော့အောက်မှာဦးဇင်းတို့အားထုတ်တော့အဝထားအပြားဖြစ်နေတဲ့ထောက်ထားတယ်ခါထောက်ခံရတယ်အဲ့ဒါမှအဲ့ဒီရောက်နေတယ်ဟိုတော်ပါလိတည်ပါလိဘာဖြစ်လဲတော့သူလုံလုံမရတော့ဘူးနေနေလာလို့ကလည်းဘွားဘွားနေနေလာလို့ကလည်းဘွားတယ်ဟုတ်ပါအဲ့တော့နေနေလေးလို့ကလည်းဘွားလာတဲ့အခါကျတော့ဒီနေရာလို့လည်းလို့ချင်းနေကိုနေနေတော့ပဲစိတ်ပဲတော့ကိုစိတ်တစ်စိတ်စိတ်ထွက်သွားတယ်လေစိတ်တစ်ခုလုံးဝထွက်သွားတယ်ဟုတ်ပါဘွားဘွားလာဘွားလာတော့ဘယ်လိုလဲဆိုတော့ဒီစိတ်ရဲ့အကြောက်စားပြမလို့ရနိုင်တော့အတွဲနေပါလေခံစားနေရအဲ့လိုခံစားပြီးတော့မခံစားနိုင်တော့အတွင်းထဲမှာငိုနေရစိတ်ကအတွင်းထဲမှာငိုနေငြိမ်းငြိမ်းနေတယ်သူငိုနေရအတွင်းထဲကစိတ်ကငိုတော့ဒီရုပ်ကလည်းငြိမ်းငြိမ်းကြငိုတာစိတ်ရစိတ်ရငိုတာငိုတာကြတာဒီရုပ်ကငြိမ်းငြိမ်းကြတာဒီရုပ်ကမသိတော့ဒီရုပ်ကငိုတယ်လို့ပဲဒီရုပ်ကငိုတာဟုတ်အတွင်းထဲစိတ်ကခါရတယ်သူကအဲ့ဒါလေးလွတ်ဖို့မလွတ်တော့မခံနိုင်တော့ဒီတော့အတွင်းထဲမှာချင်းပြီးတော့ငိုနေတော့
姑娘有两句，哎，你有来了两句，阿爸过来了，我家里面什么经有哪里，年年里边的，为了什么形容亲爱的，那里为了哪的那个，这我们这，哎，这样进来的不要，他们来说，第十些十些出来，那里为了哪的哪里呢？带来多少药品来了？这个是，反正那里也有偏十些出来，阿得了。血压么？我讲我血压么？第为了哪个？第四年就让我那血血压不哪位的？那就为了哪？在哪里面来的？要比人家了？那你过来，我现在是我现在那生意人，多大特个生意人？比我看来那生意，快么老奶奶生意，你有么嘛？什么老奶奶出来生意？那生意够重吗？第为了哪个么血压？哎，谁的？姓李的这个，都按这为了哪表我们表阿文，第二表婆家，完了多这个就是，现在就我家里忙了，美女表多哎，美女漂亮，攀干了。哎，这哥啊，这身体就这样，哦，那表看你表表，身体也漂亮，阿文表过了，我美女也表了，没讲嘞，这样见了人家，他就往表看了嘞。但我在那第见保安那边撇掉那个，大家为了那他妈的呢，那一块的要给的，嗯，第二边那看他的，保安的要给的家长都没有，都家长对老师外边好，阿不来是说，第一个他妈家长，哎，他对我，你要钱我呀，哎，他对么你么呀，哎，他对老人，这姑姑老人么呀不，阿不来是说。你说这样让我啊金融没呀？啊金融那个月，啊个就把去年时候啊金融没了哦。你说这样嘞啊金融没了嘞，都金融嘞，这啊对钱金啊对钱金那个，都大家阿叔的，这你那单位个，哦，去的对那里库存了什么？都大家金融嘞，你那单位对那个库存。那这片片呢，阿爸妈病人那个护士，居家嘛上，居家疗伤了上，那半夜家了，这现在的家的阿病人嘛上，居家疗嘛，那半夜了现在的家的病人，咱们邻居也家的病嘛上了上了，片片的，他的对抗的这，真的了解了，都这在家里哦，家里哦。啊，金融上没呀，没呀嘞，看这个，这到边的嘛巴拉乌，这我们那边好嘞，天马那边嘞，这平时那个那那个他那边呢，烧了地，烧了地嘞，看这个，这烧那个，这他那药嘞，看这个，那厂里嘛搞不了，烧掉了，电话了嘞，这啊那烧那那厂里嘛搞不了。哎了，上牛你一年呢，挣了不怎么要啊？要的不怎么要啊？没要么挣，他来了了，就你有伢个嘛，你少伢子，哪条路大伢？哎了我，他嘞那啥个呀？家里好，俺尽量的，哎来了了钱没要紧嘛，也麻烦他处理了，他来了了钱没要紧嘛了嘛，这里伢的。也是那样，但慢慢了，这平时在干那那个，上地没有地的时候那个，哦，平时在干那那，上地啊了，不管嘛了，啊慢慢了，平时在干那那时候呢，混那那路，有人帮忙，啊，接着后来天晚上来了，你看那个还没有后来的，那没有见了有没有，平时时候呢，都啊拿不下来哦。电下去了，阿爸，你再看起来还近，阿爸都近了，亲没多近，这个的，那看到那多也有几十家了，都有阿爸的近啊，认识了，我阿爸的近啊，那他不，我弟阿婆的弟婆，他妈弟婆，亲阿婆属于了，我阿爸的近啊，哎，我阿爸的近呢，看到了，他他不老年呢，没伢子，我弟阿婆。六年来没伢子，那家伙我这伢子，他看过来的，那这
โดนไม่ได้ไม่ยากแล้วแต่เราวันที่เราวันที่ที่ผมตามมาที่ตะขาเลยโดนไม่ได้ไม่ยากแล้วตามมาที่โดนเลยโดนไม่ได้อ้าวเราจะยากแล้วจ้าเราจะยากวันที่เราที่ตามมาที่อ้าวเราไม่ได้ตามมาที่โดนเลยโดนไม่ได้ตะขาทุกไทยไม่ได้พอเนี่ยนี่ลิบเป็นผิดตัวตามมาที่โดนไปแล้วให้เราไม่ยากแล้วตะขาแล้วก็ที่ပြညာလုံးလိုက်လည်းရပါဘူးပြညာလုံးလာတဲ့ခါကျတော့သူကဆူလက်ချင်နေတယ်ညာလုံးအကြည့်ပါညာလုံးအကြည့်ကြည့်တော့ဖြစ်နေတော့မရဘူးအဲ့တော့တရားလည်းလုံးလို့ရှိရင်ပြန်ပြီးတော့ညှိပေးရဝတ္တိယလုံးလည်းပြန်ညှိပေးရသတိလုံးလည်းပြန်ညှိပေးရသူကသမာဓိလုံးလည်းပြန်ညှိပေးရကိုယ့်ရဲ့ဉာဏ်ဆိုတဲ့ပညာလုံးလည်းပြန်ညှိပေးရအဲ့တော့တရားဝတ္တိယသတိသမာဓိပညာအဲ့ဒီဘဝကြီးရောကတရားအထုတ်ရရုပ်ပြီးဒီရှုပဲဝင်လာတယ်ဒီမှာတော့ဒီရှုပဲမပြောဒီဘုံငါးပါးအိန္ဒိမဏီလို့ရှိရင်ဒါကြောင့်ဒီဘယ်ရောက်လာရင်တတ်တာတော်ပြီဆိုတော့ဒီတတဝရိယသတိသမာဓိဒီပညာဆိုတဲ့ဒီဘုံငါးပါးကိုချိန်ပြီးတော့ရှုနေရတယ်ဒီတရားကျဲ့တဲ့ရုပ်ကြီးကအိန္ဒိပြတ်လို့ရအောင်အထိုင်တဲ့အိန္ဒိပြတ်လို့ဘုံငါးပါးသဘာဝတော်ရဲ့ဒီတောရင်တရားဘေးကိုစောင်းဘုံငါးပါးထဲမှာသဘာဝတော်ရဲ့အဲဘုံငါးပါးသဘာဝတော်တော့တယ်ဒီခြံတဲ့အင်တရားလေးဒီတက်တောင်းလေးတော့တဲရသတဲရသလည်းမရှိဘူးအဲ့ဒီတော့အဲမတိမတားလေးကောင်းဆောင်စောင်းနေတယ်အဲဒီပခုံးလေးတွေဒါလေးပြည့်တယ်ပြည့်တယ်နားမယ်အဲဒါမှမဟုတ်ရင်ဒီဘဝကိုဒါလေးမတိမတားလေးတော်လေးပါတက်ကတ်ထားရင်ကတ်ထားတယ်ဘုမကြီးတော့ဘူးရင်မကြီးတဲ့အတွက်မရဘူးဒီတရားသင်္ကတိညီညွတ်မှရတဲ့တရားဖြစ်တဲ့အတွက်အခုတရားကျင့်တဲ့ယောဂီတွေသူစဉ်ကြိုက်လာတော့ဒီနန္ဒာပြီးသွားလို့သမတ္တရာဆက်တိုင်တဲ့ယောဂီတွေသမတ္တကောင်းတယ်သူစဉ်ကြည့်လာတော့အဲတော့မှဟိုဒီတရားကိုလည်းအားလုံးသူ့ပါပြေပြေသက်သက်နဲ့တိတ်တိတ်ဆက်တိတ်အပြင်မှာလည်းတိတ်အပြင်မှာတိတ်တယ်လို့ရင်တရားကြည့်နေတဲ့ယောဂီကခန္ဓာထဲမှာလည်းတိတ်စကားပြောတဲ့စိတ်ကြီးမရှိဘူးစကားပြောတဲ့စိတ်ကြီးရှိရင်အပြင်မှာတော့တိတ်တယ်ခန္ဓာထဲမှာလည်းတိတ်တယ်ဒီတရားတွေကအပြင်မှာတိတ်တယ်လို့ခုခန္ဓာထဲမှာလည်းတိတ်နေရောခန္ဓာထဲမှာတိတ်နေတယ်ဆိုတော့ဒီစိတ်ကြီးမပေါ်ဘူးအဒီအခုလိုတိတ်ရဲ့အတိတ်စိတ်ကြီးမပေါ်ဘူးအဲ့ဒီစိတ်ကြီးချုပ်အတိတ်စိတ်ကြီးချုပ်ပြီးတော့တော့ဒီပေါ်လာဖြစ်ပေါ်နေတာလေးတွေကိုညာနဲ့အပေါ်ရည်ဆက်ဆက်လေးလောလောလေးရှိသွားတာ။ဒါပြည့်တဲ့ကျတော့အရင်တော့ဦးစင်းတော့ကဒီယုတ်ကျဲမှာတရားရှိတယ်ဆိုတော့ဒီယုတ်ဒီနဲ့လိုက်တော့တာပဲ။လိုက်တော့ထိတ်သလားလို့ဟိုပို့ကိုပြန်စစ်ကြည့်တော့မတွေ့ဘူး။ဒါဒီယုတ်မှာတရားရဲ့အပေါ်ရှိတာကိုဒီတလာတော့ခန္ဓာမှာတရားရဲ့အပေါ်ရှိရဲဆိုတော့ဦးစင်းတော့ဒီယုတ်ရဲ့ဝင်ပြီးတော့ရှားတယ်။ရှားတယ်မလို့တွေ့လားဆိုတော့မတွေ့ဘူး။ဘာဖြစ်မတွေ့ရလဲဆိုတော့ရှိရလို့ရှိရလို့ရှိရင်တွေ့မရှိရင်မတွေ့မရှိလို့မတွေ့ရတဲ့ဒီတရားတွေသိတယ်ဉာဏ်ဉာဏ်ဆိုတာဘယ်လိုလုပ်သိဘယ်လိုလုပ်ဉာဏ်လဲဆိုတော့ဒီတရားတွေကဟိုအပြင်မှာမရှိဘူးဒါပဲဆရာတော်ပြောတော့အပြင်မှာမရှိဘူးဒီခန္ဓာမှာလို့ရှိရင်ဘောဓာလည်းမှန်တယ်ဒီခန္ဓာမှာရှိတယ်ပြောတာလည်းမှန်တယ်ကိုရှာလို့လည်းမတွေ့ဘူးသာမကွာအရှာလွဲနေရုပ်ပြည့်တဲ့လူတွေသူစင်းလို့တွေကခန္ဓာမှာတရားရရှိတယ်ဆိုတော့ဒီခြေထောက်နဲ့ခြေကုပ်တွေကောင်းခန္ဓာဖြစ်ပြီးတော့အတွင်းနဲ့ပြိကံယူပြီးတော့မျက်စိနှလုံးစုံလိုက်ပြီးတော့ဆွတ်လိုက်နေတာပဲလိုချင်တာကိုလိုချင်တော့လိုက်ရှင်မျက်စိနှလုံးစုံလိုက်ပြီးတော့ရှာလို့လည်းမတွေ့မတွေ့တဲ့အခါကျတော့အသာလေးဟိုဒီရောက်စားတယ်ဒီတရားတွေဘယ်လိုလုပ်နေနေမနေရတယ်ဘယ်လိုလုပ်ပြီးတော့တတိထားပါတိရတယ်လေဒါလေဟိုအရင်ကရှောက်ပြီးတော့ရှာတဲ့စိတ်ညံ့ပြီးကဲခတ်အကဲခတ်နေတဲ့အခါကျတော့တွေ့တော့ဒီတရားတွေဘယ်လိုပြန်တွေ့တဲ့အခါကျတော့ဟိုအပြင်ပါလဲမဟုတ်ဒီထိုင်ရတဲ့ဒီရုပ်လုံးဝမဟုတ်ဘူးသူကဒီတရားတွေကဘာဖြစ်လဲဆိုတော့ဒီဥစ္စာတို့ဒီထိုင်ရတဲ့မျက်စိနားရမျက်စိနားနာလေးအားကိုမနောဆိုတဲ့6ပေါက်6ပေါက်ရတာကို6ပေါက်6ပေါက်ရတဲ့
ဒီအခါတော့ဘောအပြင်အစင်းအနတ်အတ္တရတာဆိုတဲ့ဒီအတိုက်ချက်တွေအရတိုက်လာတဲ့တော့အတ္တကိုအတ္တဒီနာဝလာတိုက်အတ္တကနာဝလာတိုက်တဲ့အခါကျတော့ငါရဲ့အခန္ဓာနဲ့ဘောအတ္တရဲ့အတိုက်တဲ့အဒီတိုက်ဆဲမှာတရားရရှိအဲ့တော့ဘောဒါကြောင့်ငါဒီအပြင်မှာရှာရလို့တွေ့အပြင်မှာမရှိဆိုတော့မရှာဘူးလေအပြင်ကအပြင်မှာရှာမရှိဘူးမတွေ့ဘူးဆိုတော့တွေ့ရတာကြတော့သူကဒီအခန္ဓာ6ပါးမှာအတိုက်ရ6ပါးလာတိုက်ဆဲတိုက်ဆဲလေးမှာတရားတွေဟိုအကုန်ရှိပြီးတာဖြစ်နာနဲ့တန်နဲ့တိုက်တဲ့အပေါ်မှာလုံလံ2ပါးရှိမှလားရခန္ဓာ5ပါးရှိမှလားရဖြစ်ပြရှိမှလားရအတုံပါရှိမှလားရရှုပ်တတ်သွားလို့ရှိရင်လေသူစင်းလို့ပြရတယ်ဒီအာယုံ6ပါးကပေါ်တဲ့တရားတွေပဲလက်ပြရတယ်မိမိတို့လည်းရှိပြီးတယ်မိမိတို့မှလည်းရှိပြီးတာဆိုတော့ဒီအာယုံ6ပါးကဟောဖြစ်ပေါ်တဲ့တရားလေးတွေသူစင်းလို့ပြရတယ်ခန္ဓာဆိုတာကဒီခြေလမ်းနှာထောက်ကိုယ်နဲ့ကောင်းဆိုတာဒါလောကအနေနဲ့ဒါခန္ဓာပေါ့ဒီအကျင့်နဲ့တော့ဒါခန္ဓာမဟုတ်လို့အခုထိုင်နေတဲ့ခြေလမ်းနှာထောက်ကိုယ်နဲ့ကောင်းဆိုတာအတုပါနဲ့ကြည့်ရင်အတုပါကဒုက္ခနဲ့ကြည့်ရင်ဒုက္ခတို့ဖြစ်ပြနဲ့ကြည့်ရင်ဖြစ်ပြတို့တတ်နဲ့ကြည့်ရင်တတ်တို့ခန္ဓာဆိုတာကဒီနာမ်နဲ့အတန်နဲ့တိုက်လိုက်တော့သွားပြီးတော့အာဇာရဲလို့သွားပြီးတော့ဟောအကြောင်းဖတ်လို့သင်္ခါရခန္ဓာအဲ့ဒီကြားတဲ့အပေါ်မှာဒါချက်သာပဲလို့သွားပြီးတော့လှုပ်လိုက်တာကသင်္ညာခန္ဓာအဲ့ဒီအနာအပေါ်မှာဒီချက်သာတာရတယ်မတာရဘူးခန္ဓာတာဝိညာဉ်အဲ့တော့ကိုခန္ဓာတာလေးကိုခန္ဓာရဲ့ခန္ဓာမပြောင်းပြီးတော့သိရင်ဒီကဝိညာဏခန္ဓာဒီအဲ့ဒါနဲ့ကိုအသားဒီနာမ်လာတိုက်ရထားတဲ့ထောက်ပြန်သွားတဲ့သဘောလေးကြီးရုပ်ခန္ဓာကိုယ်စဉ်လို့သိတယ်တော့ဒါနဲ့ဒီခန္ဓာတစ်ခုဖြစ်ဖို့ကလည်းအဲအခုယောဂိတဲ့နာမ်ဦးစဉ်တရားပြောတဲ့အတန်တိုက်ဒါလည်းအတန်ကြားနေတယ်ဒီတကယ်တော့ပြန်ပြီးတော့တိရဆိုတော့ဒီအတန်တန်ကြားလို့လေမလွယ်ဘူးရုပ်ကြီးကြားရဲသူစရဒီအတန်လေးဘာလဲလဲဆိုပြီးတော့ဟိုတိဖို့တော်တော်ဆောက်ယူပဲဘာလဲဆိုတော့ဒီနားနဲ့ကိုယ်နားအကြည့်ကိုအခန္ဓာကိုအတန်ဆိုတဲ့အတိုက်ကလာတဲ့တိုက်လိုက်တဲ့အခါကျတော့ဟိုအတိုက်တဲ့ကဒီနားအခန္ဓာကိုလာတိုက်လိုက်တော့နှစ်ခုတိုက်လိုက်တိုက်ရောအားရနေဆိုပြန်လာအမောင်လေးနဲ့ဖြည့်ပြီးတော့အမောင်လေးနဲ့ဖြည့်ပြီးတော့ခါတက်ခွင်တပြင်းပြတ်သွားတယ်။အဲတက်ခွင်တပြင်းပြတ်သွားတဲ့ဒီအမောင်လေးရဲ့တစ်ဖြည်းဖြည်းပြန်စုတစ်ဖြည်းဖြည်းပြန်စုဆွေးဆွေးနဲ့ညောင်များစွာရှိတဲ့အမောင်လေးနဲ့ဆွေးဆွေးနဲ့တမောင်ပြန်ဖြစ်သွားတယ်။အဲ့တော့တမောင်ပြန်ဖြစ်သွားတော့မှအတိတ်တိတ်ပေါ်တယ်။အဲ့တော့ကျက်သွားမယ်။ဒါခွေးတယ်မယ်။မတိတော့တိုက်ရိုက်ဖြစ်သွားတယ်လို့အဲ့ဒီလိုဒီခန္ဓာပါပြန်နေတယ်ကြတော့ဟုတ်ပါဘူးအရင်တော့တိုက်ပြီးတော့ပြင်လိုက်အခုကျတော့အဲ့ဒီအတ္တကိုလေဟိုသွားပြီးတော့တိဖို့ဒီမှာတော့ထိုင်ဆောက်တော့လေကိုယ်စီလေးကကြာလိုက်တယ်တိုက်ရဆိုဒီခါတော့ဖွားလဲလို့အမောင်လေးကဖြစ်ပြီးတော့ပြန့်ကျဲသွားတော့အဲကိုဒီမျက်စိဆိုတဲ့ခန္ဓာကိုအဆင်းဆိုတဲ့အတိုက်တဲ့လားတိုက်လားတိုက်ရဆိုရင်ဒီခါလဲနှစ်ခုတိုက်ရတိုက်ပါဖွားလဲအမောင်လေးဖြစ်ပြန့်ကျဲသွားတစ်ခွန်းတည်းနည်းတို့ကတည်းကပြန်ကျဲလဲကျဲလို့လဲပုံလက်ကောင်ကအဲဒီပြန်ကျဲတဲ့ဥစ္စာမပြီးဘူးပြန်ပြီးတော့ဆုဒီအမောင်လေးကပြင်းပြင်းပြန်ပြီးတော့ဆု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 လဲအဲဆုရင်းနဲ့ခုနကတော့ပြောလို့ရောဒီပြန်ရင်းနေတဲ့အမောင်လေးညာကြီးရတယ်တော့တမုံချက်အဲတမုံချက်တော့မှအခုတော့ပုံရံပေါ်လာအဲတော့မှဒကမကြီးဒကာကြီးအဲဒကာမကြီးဒကာကြီးတို့တိ့ဖို့ဒီလိုပုံပေါ်ဖို့ကိုအမောင်လေးကတော့ကျွန်တော်ပေါင်းစုပြီးတော့လူစင်းနေနေဟောဒါကြောင့်မို့ဒီအဖက်ဒီအတိတ်ကဘာလို့လဲတော်တော်လေးကိုဆောက်ရတယ်ငါတို့ကဒီရောက်စားကိုဟိုညံနဲ့မှမင်းလို့တိုက်ရင်ဖြစ်ညံစံလုံးကကြီးတယ်ဦးစင်းလုံးကဝန်ပြချင်းနဲ့ရှင်နဲ့ဆင်းနဲ့တိုက်လိုက်တည်ပြီးပါနားနဲ့တန်နဲ့တိုက်လိုက်တည်ပြီးပါနှာခေါင်းနဲ့အနှံ့နဲ့တိုက်လိုက်တည်ပြီးပါအဲ့ဒါနောက်တန်တန်နောက်အဲ့အနောက်တစ်ခုသိပေါ်လာကြားရွေးဦးဇင်းတို့ဒီခန္ဓာပါပြန်ပြီးတော့သိရတယ်ဒါကြတယ်အမောင်လေးတွေကတော့ပြန်ရှုတမောင်ချင်းကအနောက်တစ်ခုရဒီခန္ဓာပါအဲ့တော့ညောင်
ရှုရတာဖြစ်ခန္ဓာမှာကြာတော့အဲ့တော့အဲ့ဒီတမောအဘောနေပြီးတော့အဲ့ဒီမှာခါရဲရုံနေနေရှုလို့ရလာတယ်ခန္ဓာငါးပါးရရှုလို့ရလာတယ်အဲ့ဒါကြောင့်ဒီနာမ်နဲ့အတ္တနဲ့ဒီတိုက်ဆဲတိုက်ဆဲနေမှာတတိထားပြီးတော့ရှုရတာဖြစ်ဒါကြောင့်ဝိဇ္ဇီဟောဘုံဥစ္စာတွေမှာဟောတဲ့အထင်မှလည်းပါတာပါလဲဆိုတော့ဒီချုပ်ဆဲရောမျိုးဒီချုပ်ဆဲရောမျိုးကြည့်ပြီးတော့ဒီနာမ်နဲ့အတ္တနဲ့တိုက်ဆဲအဲတိုက်ဆဲလေးမှာချုပ်အဲချုပ်ဆဲလေးမှာမားတော့ရှိပဒါဖြစ်အဲ့ဒါမျိုးကြည့်ရဲ့အဲ့ဒါမျိုးမကြည့်ရဲနဲ့ဟိုတရားအထုတ်တဲ့ယုတ်တရားဒီချုပ်ဆဲရောဉာဏ်နဲ့ဉာဏ်ကိုကြည့်ဉာဏ်နဲ့ကြံပြီးတော့ဉာဏ်ကိုတတိမထားဘဲနဲ့အပြည့်ရဲ့ချုပ်ဆဲပြီးချုပ်ဆဲပြီးလို့ပြောတော့လည်းဒီလေဟိုဆရာတော်ပြောတာကြည့်တယ်ဦးစင်းတော့သဘောမပေါက်ဘူးဟိုနေကတော့ဘယ်လိုလဲဟိုဆရာတော်ကဟောလို့ကြားတာနားကူနေဘူးဒီအကြည်ဟိုလေဒီအကြည်၆ပါးလေမျက်စိနားနာလေးကိုလို့အကြည်၆ပါးတော့ဆရာတော်ကဟောတာနားကူလို့ဒါမှခန္ဓာမှာသိတယ်လားမသိဘူးအဲခန္ဓာမှာကိုယ်ကိုယ်နဲ့မြင်တော့ကိုယ်ကိုဟောအမလို့အမရဖြစ်တယ်မင်းတော့မြတ်ဖြစ်နေတော့မရှိဘူးမင်းတော့ဒီထုံအပ်တဲ့ဒီကဘာပေါ်မှာရှိဘူးဟုတ်အဲ့ဒါလည်းပြန်ပြီးတော့ကိုယ့်ကိုတခါလေဒေါသတွေထွက်ပြီးနှုတ်ချောင်းအကြည့်လို့ဟိုဆရာတော်ကဟောတာကြားလို့တော့နားကိုဦးနေဒီခန္ဓာထဲမှာဟိုနောက်တော့မှပြန်ပြီးတော့အဲ့လိုခန္ဓာထဲမှာမြင်တဲ့အခါကျတော့ဒီရုပ်လုံးကြီးရဲ့အကြည့်တုံးကြီးကိုဟိုကတော့ဟိုပြည့်မြတ်ကြီးရှောက်ကြရတယ်ဟိုမျက်စိကြီးနားကြီးကိုယ်ဒီမနောကြီးဒီပါးစပ်ကြီးအဲ့ဒီဟာကြီးမကွာလို့ဒီအမပေါ်ရှိတဲ့အကြည့်ကိုမမြင်ရတာဖြစ်တော့တဘောပေါ်ရတော့ကိုယ်ကပြင်းပြတယ်လည်းပြယ်လည်းပြော်တော့ဒီသူ့ရဲ့ဒီအကြည့်ကြောင့်ကဒီလုံးတိုင်းနဲ့ထိုင်တည်ပါတည်ပါတဲ့အကြည့်တည်ထိုင်နေတည်နေရတော့ဒီရင်ဖောက်ကြတာတည်ဘာမှလုံးမလုံးဖောက်ပြန်လို့တည်တာမရှိစကားဖြစ်ပြောပြရဖောက်ပြန်လည်းတည်ရဆိုတာဖောက်ပြန်လာတော့ဘာတည်ကြတော့တော့မတည်ရဆိုတော့တည်ငုံနေမြင်လာလို့ပါတွေ့ရလို့ပါမြင်လို့မြင်နေဟိုပြည့်ညတ်တတ်လို့ရအဲ့တော့ပြည့်ညတ်နေချုပ်လို့လွတ်နေတာပေါ့တရားအားထုတ်တဲ့ယောဂီကပြည့်ညတ်နေစမြောက်သူ့အခြေတိုင်းနေမယ်ဆိုတော့ဘာမှလည်းရုပ်စရာကိုင်းရမလို့သူ့ရဲ့သဘာဝတိုင်းနေပြီအားရပြီးတော့သူဖြစ်တာလေးတွေကကြည့်ကြည့်ကြတော့မှစကားဖြစ်ပြောတယ်ကြည့်ဆိုတော့တရားထုတ်တဲ့ယောဂီကရှောက်ကြည့်နေတယ်တော့ဟိုရှားလေးရှားတယ်အဲ့တော့အချိန်လုံးနေတော့အဲ့လိုလည်းမဟုတ်ဘူးစကားဖြစ်ပြောပြီးပြန်ပြီးတော့ကျော်လေးညီလေးညာလေးနဲ့ပြန်ကြည့်နေရတယ်ဆိုတော့စကားဖြစ်ပြောပြီးဦးဇင်းတို့ဟောမပြောမဖြစ်လို့ပြောပြရတယ်ဖြစ်အဲ့တော့ဦးဇင်းတို့ပြောပြောတယ်လို့ပြန်ညာနဲ့အသားလေးကပ်ပါလိုက်အရှင်လို့ဦးဇင်းတို့ဒီဘက်ကပဋိပြန်ကြပုတ်လေးရအဲ့ဒါကြောင့်မိမိတို့တွေ့ရတယ်ဒီခန္ဓာမှာရှိတဲ့အရှိတဲ့တွေပြည့်ညက်ပါပြီးတော့ရှုတဲ့ရုပ်ပြန်မြန်လေဒါကြောင့်မိမိတို့လည်းဒီလေဒီခန္ဓာဟာတော့အရှိရှိတိုင်းသိရအောင်မြင်ရအောင်သိနေသိချတာလေးစီစစ်ကဒီနေ့ကတော့ကြားတယ်စိတ်တို့ပြန်စစ်ဒါပဲဘယ်လိုစိတ်မျိုးလဲအဲဒါဘယ်လိုအာရုံလဲပြန်ပြန်စစ်ယူရအဲတော့စိတ်ဆိုလည်းတစ်စိတ်ကြီးပွဲတယ်အာရုံဆိုလည်းတအာရုံကြီးပွဲတယ်အဲတော့အကြောင်းကဘယ်လိုအကျိုးရမလဲဆိုပြီးတော့အကြောင်းရဲ့အကျိုးတွေပဲပဲပြတာတီးပြီးတော့သဘောပေါက်ပြီးတော့လွတ်ကြောင်းရဦးစက်လို့ပါမစီစဲအောင်ဖြစ်တရားဟိုပဋိပန်ယူပြီးတော့အားထုတ်လိုက်တဲ့အခါကျတော့စီစဲဖို့ဘလုံးကပြန်ပြီးတော့ဟိုမစင်သာဘူးတတိမရအားကြောင့်ဖြစ်ကြာဦးစက်လို့ဖြစ်ခဲ့တယ်လို့ဟိုတကယ်ဆက်ခဲလက်ကြုံတော့မှနေကတော့ဦးစက်ပြောတယ်ဆရာတော်ကြီးတာတဲ့အဲတပိတော့ဒီမှာခက်ခက်ဖြစ်နေတပိတော့လာပြီးတော့ပြပြီးတော့ကြည့်ရင်ကျန်တယ်အခုတော့ဟိုဇင်းရတပိတော်ပြပေးတယ်ဇက်နယ်လိုပြောရအောင်မလို့မလို့ကြောက်ပဲဘာဖြစ်လဲဆရာတော်တို့ကဟိုတပတ်နဲ့မလို့အရှင်းမိတာကိုရှင်းပြီးတော့ဟိုယောဂီတွေအရောက်ဒီမလို့နဲ့ကိုခက်ခက်ရှိတတ်ဖြစ်လို့ဖြစ်တယ်ဒါယုံကြည်ဖြစ်မယုံကြည်တော့ငါကြောက်ကြုံပဲဟုတ်ပါဟုတ်ပါဖြစ်ပါဖြစ်ပါမဖြစ်အောင်ဖြစ်ဟောယုံကြည်မှုကမရှိတာဟုတ်ယုံကြည်မှုရှိမှဖြစ်တယ်တကယ်ယုံကြည်တကယ်ဖြစ်တယ်အဲ့ဘောခက်ခဲရှိခက်ခဲရှိနေတာဒါမဲ့ဒီဆရာတော်တို့ဒီမှာတော့ကြောက်ဆုံးကြောက်ပါလေဒီမျိုးကြောက်ဆုံးကြောက်ပါလေဒါမဲ့ကိုယ်ခက်ခဲရှိခုဘယ်တော့မှလာပြီးတော့ဆုံးတော့
นี่ถ้าเราเชื่อเชื่อเรื่องพวกนี้ก็จะมีสิ่งอะไรจะมีมีเรื่องอะไรเนี่ยโอ้เรื่องเดียวเรื่องพวกนี้ยองยองจีจีโอ้ที่เดียร์เองอะไรก็อาจจะเกิดยากไหมชุดเดียวยองจีเจ็ดที่ว่าอะไรยากอู้ยากไหมงั้นเราเลยที่เดียร์บอกยองจีเจ็ดที่ว่าทั้งโลกก็รู้ที่ยากนะเชื่อเดียร์ไม่มีเรื่องเลยพวกเจ้าเนี่ยเช่นนี้มาที่เดียร์บอกยองจีมูสุดเลยที่ตัดดาสุดเลยยองจีมูที่ว่าทาร์วิโดเช่นนี้สิยาวยาสิบาลเลยนะยูนิโอยาวิโดยาวิโดจะเสียจะไม่เปลี่ยนแปลงข้อเปลี่ยนอะไรเช่นเดียวกันยูนิโอเลยควบคุมเดียวแก่เฉินซีโร่ที่เดียวอาทุเดียวแก่อาโยเลวชีนโมตัดดาลงยิ่งสุดใจ